ดีก็เลยจังหวะว่านุบิญญาปูวาสนาปาร์เลยปะเนาะส่วนนุบิญญาเนี่ยโอ้ตัวเพื่อนไปเล่าอะไรลงมือเราปูวิโรยเฉยเฉยมาปะเนาะส่วนเราไปเล่าเฉยเฉยเลยจังหวะว่าที่ไลฟ์ซีเล่าเดี๋ยวส่วนอะไรท่านุบิญญาเช่นนี้ก็ประเดี๋ยวดีเนี่ยตัวใหญ่ปะเนาะส่วนเราว่าเฉยเฉยประเดี๋ยวเนี่ยตัวใหญ่ปะเนาะที่รู้คอมเมนต์เลยยี่เลยนับวิโรมีเลยนุบิญญาเช่นนี้พี่เขาพยายามวิโรพี่เขาไปเลยส่วนประเดี๋ยวเลยท่านกูอาบีเร่ดูปัญญาชินเนี่ยสิจินน่ะมุยาจีเร่ปอนอ่ะฉันน้องนี่เนี่ยจ้ารอฉันน้องอ่ะอะไรมีเชิงมีอะไรฉันน้องปีวีรออะไรมีสียาวนามีรอเล็บพี่มาแล้วมาหูปอนอ่ะถ้ารอกูนี่เนี่ยจ้ารอกูดูปัญญาพี่พี่มุปาร์เลยหามีรอปวดเล็บเช่นน่ะบ่ถ้ารอกูไปยุ่ยเชิงมุพี่ได้ข้าจ้ารอฉันน้องนี่เนี่ยมีเรื่องรอไลฟ์ซีรอเล็บพี่มาหูเบาปอนอ่ะดูปัญญาเล็บช้ามุลีเรียรอฉันน้องว่ายังจีจีมามาอีเรอเล็บช้าปวดเวสิมาปีเดียวปอนอ่ะทำไมยาตะหลอกนี่เนี่ยที่จำมาอีกการนี่คุ้มผิวหนังเนี่ยเดี๋ยวทำอยู่เลยดิแล้วก็โกรังเลยจันทร์เราครูเลยดิชอบอีกแล้วปะเนาะจำมาอีตีลีเนี่ยตัวหนังเนี่ยว่าปะเนาะที่ยังกูมูลีดิรอสาเต็มอีกแล้วลงนี่บีโลเปียวลุยยาเลยปะเนาะไอเดนมาบ้าจันทร์เราว่าที่เตี้ยซาพี่พี่มูลีเนี่ยจันทร์เราเล่าได้มีชิมเองนั่นก็ว่าทีวีคอมเมอร์เชียลดิจันทร์เราเนี่ยเป็นเล่าหลายจ้าเลยแต่ช่วงนี้จ้าเลยเนี่ยลีสโตรีไลน์ลีเนี่ยสแลนลีเลยเนี่ยเปลี่ยนใจลาจ่ายปะเนาะสําหรับยุคชินสกายดิยายกูโกตัวเนเนลีแค่ๆรอชื่อนี่ดิสําหรับไอ้ตัวมาเราพวกเราดิโลမျိုးไลฟ์อีเวนต์ลีดิชื่อมั้ยนะภิรดิอินวอลวิ่งวิดีโอลีดิชื่อมั้ยตะชาดคอมเมอร์เชียลวิดีโอลีเลยเนเนปะปาลีชื่อมั้ยปะเนาะสําหรับยาตลอดลีโอรอดา2020คูนี่มาတော့ลุลุလောက်လာကြပြီလို့တော့မြင်နေပေါ့เนาะကျွန်တော်ရဲ့နှုတ်ပညာလှောက်ရှားမှုအနေနဲ့ကလည်း2021ခုနှစ်မှာလည်းဒါအသစ်တစ်ခုကိုထပ်ပြီးတော့မြင်တွေ့ရမယ်ပေါ့เนาะအသစ်တစ်ခုဆိုတော့ကျွန်တော်တို့က new novel live မှာလှုပ်လို့ရတဲ့နှုတ်ပညာလေးတွေပေါ့เนาะဆိုတော့ပုံစံမတူဘူးပေါ့ဟိုအရင်တုန်းကလောလောလတ်လတ်မဟုတ်လောလောလတ်လတ်ရိုက်ကူးဘို့အတွက်အဆင်မပြေတဲ့အတွက် new novel နဲ့ live ဖြစ်တဲ့ presentation မျိုးလေးတွေတော့ဖြစ်မှာပေါ့ဟုတ်အဓိကတော့ဟိုပါပေါ့new novel rose ကကြတော့ကျွန်တော်တို့ကဒါပွဲကြီးတော့မဟုတ်ဘူးပေါ့နော်ပွဲအသေးပေါ့နော်ပွဲအသေးလေးကိုမှကျွန်တော်တို့က root dot ပုံမှာတချင်းဆိုတဲ့ root dot version လေးဖြစ်သွားတယ်နောက်တစ်ခုကကြတော့ကျွန်တော် new normal မှာကျွန်တော်နှုတ်ပညာရှင်တွေလောက်ကြတဲ့ဟာမျိုးလေးပေါ့နော်အဲ live series တွေလောက်ကြမယ်အစားအသောက်လေးတွေနဲ့ကျွန်တော်တို့ဒီဘယ်ပြောမလဲ food blogger ပုံစံမျိုးလေးတွေရှိတယ်ဆိုတော့အဲ့လို presentation မျိုးလေးတွေပါပဲအဓိကတော့ new normal ကိုကိုစားပြုတဲ့ presentation ပေါ့နော်ဆိုတော့အငိမ့်ရေလို့အငိမ့်တော့မဟုတ်ဘူးပေါ့နော်ကျွန်တော်တို့တော်တော်များများလေးပြိဿရဲ့အခြေအနေအားရမှုကိုလည်းတွေ့ရတယ်ပေါ့နော်group member ဝင်တွေလည်းအရင်လည်းပျော်ကြတယ်ဆိုတော့ကျွန်တော်တို့လောက်ရကျွတ်တဲ့ပွဲလေးတွေပွဲလို့တော့ကျွန်တော်မြင်ပါတယ်ဗျပြောင်းလဲမှုကတော့အမြဲတမ်းတော့ကျွန်တော်ပြောင်းလဲနိုင်အောင်ဒါစူးစမ်းကြတယ်ပေါ့နော်ဟိုတချို့ပြောင်းလဲနိုင်အောင်စူးစမ်းတဲ့အချိန်မှာကျွန်တော်တို့ကဒီဟိုရတဲ့အခွင့်အရေးပုံမှာလည်းကျွန်တော်မူတည်တယ်နောက်ပြီးတော့ကိုယ်နဲ့လိုက်ဖက်ဖို့မလိုက်ဖက်ဖို့ပုံမှာမူတည်ပြီးတော့လည်းပြိဿစီကိုရောက်တဲ့အရာကိန်းလုံးအနေအများရှိတယ်ပေါ့နော်ဆိုတော့ပြိဿရည်နေကိုချိန်ကြာကြီးရောက်ဖို့စူးစမ်းရမယ်အဲချိန်ကြာကြာကြီးရောက်သွားနိုင်အောင်ရောက်သွားနိုင်တဲ့အဲ presentation မျိုးတွေအဲအနုပညာမျိုးတွေလည်းရှိသလိုပုံမှန်ပေါ့နော်ကျွန်တော်တို့ဟိုပြင်မြင်နေကြပုံစံကိုပဲ version လေးတွေပြန်ပြောင်းပြီးတော့မြင်ရတဲ့ဟာမျိုးတွေရှိတယ်ပေါ့နော်အရင်တုန်းကတော့ကျွန်တော်တို့ရွေးချယ်စရာတွေများတယ်ရွေးချယ်စရာတွေများတယ်ကျွန်တော်တို့လှုပ်လှုပ်တဲ့အချိန်မှာဒါမကြိုက်ဘူးဒါကြိုက်တယ်ရွေးချယ်စရာတွေအများကြီးရှိတယ်ပေါ့နော်2021ခုနှစ်ကကြတော့ကျွန်တော်တို့ကဒါအကုန်လုံးဟိုဟာအစီအဝေးလူမျိုးရဲ့အစားပေါ့နော်အဆက်ဆက်အရာရာပေါ့နော်ဘလို့ပဲဖြစ်ဖြစ်အကုန်လုံးကရတန်းသွားတဲ့အခါကျတော့ပြန်ပြီးတော့အလုပ်လုပ်တဲ့အချိန်မှာကျတော့ကျွန်တော်တို့ကဟိုရတဲ့အခွင့်အရေးကိုအကောင်းဆုံးကျွန်တော်တို့ပို့ပြီးတော့လုပ်ကြတဲ့အနေအထားမျိုးရှိတယ်ဆိုတော့ဆန်ဆောင်ကလစီအေတွဲအတွက်ပေါ့နော်ကျွန်တော်ကဒါဒီတချင်းလေးဆိုဖြစ်တယ်ကြောင်ညာတချင်းလေးဆိုဖြစ်တယ်နောက်ပြီးတော့ဒီကြောင်ညာမှာလည်းနည်းနည်းလေးပေါ့နော်ပရိသတ်တွေနဲ့ပျော်ရွှင်စရာကောင်းအောင်လေးအဲ့လိုမျိုး presentation မျိုးလေးတွေနဲ့လုပ်ထားတယ်ဆိုတော့ TVC ထွက်တဲ့ချိန်ကျရင်တော့ပရိသတ်တွေပျော်မယ်လို့မျှော်လင့်ပါတယ်အဓိကတော့လေဘယ်လိုပြောရမလဲဆိုတော့လိုအပ်ချက်ကိုဖြည့်ဆည်းတာပဲအနုပညာဆိုတာကတော့ဟိုပရိသတ်တွေရဲ့လိုအပ်ချက်ပေါ့လိုအပ်ချက်ဆိုတာသူကဖြောပြမှုကိုပရိသတ်ကအမြဲတမ်းလိုအပ်တယ်ဖြောပြမှုမရှိလို့နိုင်ငံတကာမှာဖြစ်ဖြစ်လူတယောက်မှာဖြစ်ဖြောပြမှုဆိုတာမရှိလို့မရဘူးဆိုတော့သဘောတစ်ခုကဥမာဖြင့်လူတွေကမသိစိတ်မှာပေါ့နော်ကျွန်တော်တို့ကဟိုဖြောပြမှုမရှိဘူးဆိုတော့ကိုယ့်ကိုတချင်းလေးကြီးညီးနေမိတာတော့တခုခုပေါ့နော် trace and လေးကြီးနဲ့နေလိုက်တာတော့ဒါလည်းဖြောပြမှုတစ်ခုပဲအဓိကဖြောပြမှုဆိုတာကိုယ်စိတ်ကျဉ်းနှံ့မှုတစ်ခုကိုယူတာပေါ့နော်အဲ့ခါကျတော့ကျွန်တော်တို့ကဒီဖြောပြမှုမှာကျွန်တော်တို့က product နဲ့တွဲပြီးတော့သွားတဲ့အခါကျတော့ပို့ပြီးတော့ထိရောက်တယ်ပေါ့နော်အဲဆိုတော့အခုဒီမှာကလည်းကျွန်တော်တို့က
สตรีไลน์เนี่ยไปใหญ่ๆแล้วพี่รอดิโลမျိုးบ่เนาะเปียชวนเสียก้าวเนี่ยจนเราแฟนนี่แดนซ์ปုံเนี่ยမျိုးเนี่ยไปใหญ่ๆอธิกก็ปริตัสสีကိုยောက်ตัวบ่ปริตัสสีကိုยောက်ตัวได้เฉยมาตัวเนี่ยสึกจินน่ะหมู่บ่เนาะไอ้สึกจินน่ะหมู่ก็เลยกูเนี่ยยัดติหมู่ตะคูเปลี่ยนผิดเลยบ่สรุปสึกปริตัสสึกจินน่ะอ๋อเราก็นุปัญญาရှင်เนี่ยก็อเมียนนั้นเราก็ผีซี้ปีนไหนปอโลอัดเลยบ่เนาะถ้าก็เลยนุปัญญาရှင်เนี่ยยัดติหมู่ตะคูผิดดิโลนุปัญญาရှင်เนี่ยปริตัสจ้าเดิมมาชี้ยามะအဲဒါအကြောင်းအရာလေးတခုပေါ့နော်အဲ့လိုမျိုးတော့မြင်ပါလေဗျာဟုတ်အဓိကတော့ကျွန်တော်ကဟိုအနုပညာကိုပိုဝါသနာပါတယ်ပေါ့နော်ဆိုတော့အနုပညာနဲ့ဟိုဟိုတွဲဖက်ပြီးလောက်ရတဲ့အလုပ်မျိုးတော့ပို့ပြီးတော့ရွေးချယ်ဖြစ်မှာပေါ့နော်ဆိုတော့ဘလို့ဖြစ်ဖြစ်လေကျွန်တော်တို့ကဒီ live sale လုပ်တယ်ဆိုတာကလည်းဒါအနုပညာရှင်တွေကိုပရိသတ်အနေနဲ့တွေ့ရတယ်ပေါ့နော်ဆိုတော့ဘာဖြစ်ဖြစ်ပရိသတ်နဲ့တိုက်ရိုက်ပေါ့နော်သူတို့ comment လေးတွေရေးတယ်အဲနောက်ပြီးတော့မေးတယ်အနုပညာရှင်တွေကပြောပြန်ပြီးတော့ပြောပြတယ်ဆိုတော့ပရိသတ်လည်းဒါကိုအားပေးတဲ့အနုပညာရှင်တွေစိတ်ကျဉ်တမှုရစေတယ်ပေါ့နော်ဒါမဲ့ကျွန်တော်အနေနဲ့ကြတော့ကျွန်တော်ကအဲ့လိုမျိုးအချိန်အများကြီးကျွန်တော်ပေးပြီးတော့အဲ့လိုမျိုးဈေးရောင်းတာမျိုးတော့အလုပ်ဖြစ်မှာတော့မဟုတ်ဘူးပေါ့နော်ဒါကတော့ကိုအနေနဲ့ကြတော့ဟိုကအနုပညာဖြစ်ဖြစ်မှုပါတဲ့ဟာမျိုးတွေပို့လုပ်ချင်တာပေါ့ဒါကတော့ကိုပိုင်ရွေးချယ်မှုဖြစ်တဲ့အခါကြတော့ကျွန်တော်အနေနဲ့ဒါအမြဲတမ်းတော့ live sale တော့လုပ်ဖြစ်မှာမဟုတ်ပါဘူးခင်ဗျာကျွန်တော်တို့ကအခုအချိန်မှာတော့ကျွန်တော်တို့ကဘယ်လိုပြောရမလဲဒီယောဂကဆူကြီးကကျွန်တော်တို့တနေရာထဲမှာခံစားနေရတာမဟုတ်ဘူးဆိုတော့ဒီကဘာလုံးမှာဖြစ်ဖြစ်နေတဲ့အဖြစ်ပြဖြစ်တာကြောင့်မလို့ကျွန်တော်တို့တွေအားလုံးကလူသားချင်းချင်းပေါ့နော်တူဥပမာတူကျွန်တော်တို့ရိုင်းပင်းကူညီပြီးတော့မှကျွန်တော်လိုအပ်ချက်တွေကိုတူဥရဲ့လိုအပ်ချက်တွေကိုတူဥဖြည့်ဆည်းပြီးတော့ကျွန်တော်တို့တွားကြရမှာဖြစ်ပါတယ်အဓိကတော့လူတွေမှာဘယ်လိုပဲဖြစ်ဖြစ်လေးအခက်အခဲဘယ်လိုပဲကြုံကြုံဘယ်လိုပဲတခြားကဏ္ဍလေးတွေမှာကျွန်တော်တို့ဟိုပေါ့နော်ဟိုတခြားကဏ္ဍလေးမှာအခက်အခဲတွေပဲရှိရှိတူဥပမာတူမေတ္တာစိတ်လေးတွေပို့ပြီးတော့ထားရဲဆိုလို့ရှိလို့ရှိရင်ကျွန်တော်တို့နေထိုင်ဖြတ်တန်းရတဲ့ဘဝရဲ့နေထိုင်မှုကလည်းအရန်ကိုပျော်ရွှင်စရာကောင်းတယ်ဂျင်းနဲ့စရာကောင်းမယ်လို့မြင်ပါတယ်အဲ့တော့တူဥပမာတူရိုင်းမဲကူညီပြီးတော့မှရှေ့ဆက်သွားဖို့ကိုလည်းပြောချင်ပါတယ်